ဒီကောက်နိုင်ရဲ့ဘလော့ခ်စနစ်မှာတော့မြန်မာနိုင်ငံမှာလူသိများပြီးအရင်နာမည်ကြီးတဲ့ဒီပန်ဆိုဒန်အာ့ခ်ဂရယ်ရီတို့တာယောလေဘက်ခဲ့ပါတယ်။ဆိုဒန်ပကြည်ပြခံရဆိုလို့ရှင်ပန်ဆိုဒန်လန်ကြောက်တဒါမျိုးနဲ့ရန်ကုန်မျိုးအထက်ဘလော့တိုက်ရဲ့ပထမလွှာမှာတရှိပြီးတော့2008ခုနှစ်ကတည်းကစတင်နေထောင်ခဲ့ပါတယ်။ ကြည့်ရလဲအဲ့ဒါကအလုပ်လုပ်အဝေးရကြည့်ရတာဘယ်လိုလဲမသိဘူးအော်ဆောင်းကြီးနေတာမှာလေဒီမှာလူလေးနေပါလေအော်အဲ့ဒါလူအဲ့ဒါလူပြီးတော့စိုက်ခင်းထဲမှာပကြည်ရတဲ့နဲ့ပတ်သက်ပြီးတော့ ဘောလဲဆိုဒီပကြည်ပြခံရဆိုလို့ရှင်မြန်မာလက်မှုပညာအတတ်ပညာနဲ့ကျွမ်းကျင်တဲ့ပကြည်စရာလက်ရများပါဝင်နိုင်ငံရဲ့လက်ရသမိုင်းတွေနဲ့ပတ်သက်ပြီးတော့အချိုးကွေးတွေပါရှိနေတဲ့အတွက်ကြောင့်မို့လို့ကျယ်ပြန့်တဲ့လက်မှုပညာဆိုင်ရာအမျိုးအစားတစ်ခုဖြစ်တဲ့အတွက်ကြောင့်မို့လို့တွားရောက်လေ့လာကြည့်ရှုသင့်ပါတယ် အလွန်အဖိုးတန်တဲ့လက်မှုပညာပိုင်စများစုဆောင်ခြင်းနဲ့ပုံမှန်ပြောင်းလဲနေတဲ့ခေတ်ပြိုင်ပြတ်သားမှုများကြောင့်ဤပြခံရဆိုလို့ရှင်လက်မှုပညာတွေနဲ့ပတ်သက်ပြီးနှစ်သက်သူတွေအတွက်အလွန်အဖိုးတန်တဲ့ယန္တရာတိုက်တစ်ခုဖြစ်မယ်လို့လည်းယုံကြည်ပါတယ် ဒီပြခံအားဆိုလို့ရှင်ရန်ကုန်မြို့ရဲ့အကောင်းဆုံးပြခံဒီထက်ကတခုဖြစ်ပြီးတော့ချစ်စရာကောင်းတဲ့ဒီပြခံကိုကြည့်ရှုဖို့လူတွေနေ့စဉ်နေ့တိုင်းလာရောက်ကြည့်ရှုခဲ့ပါတယ်။ဆိုတော့ရန်ကုန်မြို့ကိုရောက်ခဲ့မယ်ဆိုလို့ရှင်အနှုတ်ပညာချစ်မြတ်နိုးတဲ့သူတွေအတွက်ဒီပြခံကိုတွားရောက်လေ့လာဖို့လည်းတိုက်တွန်းချင်ပါတယ်။ ပန်ဆိုဒန်ပကြည်ပြခံပြင်ပန်ဆိုဒန် Sence Art Café ဆိုတာလည်းရှိပါသေးတယ်။
ဒီကဖေးဆိုင်ကပကြီးပြခန်းနဲ့မင်းမွေးမှာတရှိပြီးတော့ပန်ဆိုဒန်လန်လီအလဲဘရော့တိုက်ရဲ့ဒုတိယအထပ်မှာတရှိပါတယ်ဒီဆိုင်ကိုရောက်ပြီးဆိုတာနဲ့နန်းတို့လောဘကိုမြမအငွေအသက်နဲ့ဒီဗင်တေ့ဟိုဆက်ဆံလေးကိုရရှိမှာဖြစ်ပြီးတော့အစားတောင်းနဲ့ပတ်သက်ပြီးတော့လဲစေနိုးတွေအတင်းတင်းပဲရှိကြဖြစ်တဲ့အတွက်ကြောင့်မို့လို့ညီသူမဆိုလာရောက်နားယူဖို့အကောင်းဆုံးနေရာတစ်ခုလည်းဖြစ်ပ
ဒီကဖေးဆိုင်မှာဆိုလို့ရှိရင်အရင်ခေတ်တုန်းကတုတ်ခဲ့တဲ့ဆေးဟောင်းပစ္စည်းတွေအနေချင်းပြသထားတာတွေကိုလည်းမြင်တွေ့ရမှာပါ။ဆိုင်ကတော့နှစ်ထပ်လောက်ထားပါတယ်။တုတ်ထားတဲ့ပစ္စည်းတွေဒီလောက်ထားတဲ့ဒီကိုရေးရှင်းတွေတော်တော်များကဆေးဟောင်းထဲကရှေ့ခေတ်ကပစ္စည်းတွေတော်တော်များတွေ့ရပါတယ်။ ဒီကဖေးဆိုင်ရာဆိုလို့ရှင်ရှေဟောင်းအငွေတက်တွေနဲ့အပြည့်ဝခန်းစားတာဖြစ်တဲ့အတွက်ကြောင့်မို့လို့ရှေဟောင်းချိမြဲနေတဲ့သူတွေအတွက်ရောပကြီရတာနဲ့ပတ်သက်ပြီးတော့ခန်းစားချင်တဲ့လူတွေချိမြဲနေတဲ့သူတွေအတွက်ဆိုလို့ရှင်တော့ဒီ Pansoedan Cafe ဆိုင်ကိုတစ်ခေါက်လောက်အလဲလာတင်ပါတယ်ဆိုတော့ဒီတစ်ခေါက်နဲ့ရဲ့ block season ကတော့ဒီလောက်ပါပဲနောက်တစ်ခေါက်မှလည်းပြန်ပြကြမယ်နော်